ကျွန်တော်တို့တုံးကပေါ့နော်ဆယ်ဟိုဟာပေါ့သူကသူဆယ်နှစ်နဲ့အထက်မှန်သမျှဆယ်နှစ်တည်စီဆိုသူကသူပြင်ညာလိုက်တယ်ကဘာသီးပြင်ညာလိုက်တယ်အဲ့ဒါကိုလူငင်းချမ်းသာခွင့်တတ်တာဆိုပြီးတော့လုပ်ကြည့်ရပေါ့နောက်ပြီးတဲ့ခါကျတော့တကယ်ဆယ်နှစ်ပြည့်သွားတော့သူတို့ထင်သလိုဖြစ်မလာဘူးပြောချင်တာကလူတွေကဟိုဒူးထောက်မသွားကြဘူးလေအဲ့ဒီခါကျတော့ဆယ်နှစ်ပြည့်သွားတော့မျိုးလုံးပြူးပြီးတော့ကျွန်တော်တို့လွတ်မဲ့နေမှာဘာပြောရအောင်မေးတယ်ဟုတ်ပြီဒီနေ့လွတ်ပါပြီလွတ်ပါပြီသို့တော်ညာလဲပုံမှန်တစ်ဆယ်ကကြီးနဲ့တခါထပ်ပြီးတော့ပြည်ရေးရနေပြီးတော့တရားဆွဲတဲ့အတွက်ဒီအခန်းထဲမှာပဲဒီတိုင်းပဲဆက်နေပါအောင်ဆိုပြီးတော့ဒီလိုရှိတာကိုเนาะကျွန်တော်တောင်းတဲ့မဟုတ်ဘူးဒါမျိုးတွေကဆရာကြီးဦးဝင်းတင်တို့ဘာလို့ဆိုလို့ရှိရင်ထောင်ဘူးကထုတ်သွားပြီးတော့မှဟိုပြန်ဖမ်းတာဆိုတော့ဟိုထောင်အပြင်ခဏထွက်လိုက်ရတဲ့လူရှိတယ်ပြီးရင်ပြန်ဝင်ရတာပဲဆိုတော့ဒီဟာတွေအကုန်လုံးကမိစားတစ်ဖက်ရေမှုတ်တစ်ဖက်ပုံစံတွေဗျနောက်တဲ့အစ်စ်တွေဖမ်းနေရတယ်အများကြီးပဲတောက်လျှောက်เนาะဒီကျင်ညာပြီးမှပဲဆိုတော့ဒီဥစ္စာကတခုကိုညွှန်ပြနေတယ်။ဘာလဲဆိုတော့ဒီအာနာရှင်ဒီစစ်ဘုတ်ချုပ်တွေရဲ့လက်အောက်မှာဆိုရင်ဘသူဘဝမှမရေရာစေရဘူးစိတ်ချ။ဒီကနေ့ဖြစ်နေတာဒီနောက်နေ့ပြတ်သွားနိုင်တယ်။အဲ့တော့ဒါကဘာဖြစ်လို့လဲဆိုတော့သူဥပဒေနဲ့လုပ်တာမဟုတ်ဘူး။စိတ်แท้ရှိတဲ့အတိုင်းရှောက်လုပ်နေတာဟုတ်။ဆိုတော့တခါတည်းပါကျွန်တော်ပြောချင်တာကဒီကိစ္စတွေမကောက်ဘူး။ဒီဥပဒေချိုးဖောက်နေတဲ့ဓမြတွေစီရလေ။ဘာဥပဒေမှမမျှော်လင့်ပါနဲ့လို့ကျွန်တော်ပြောချင်တာ။အဲ့ဒီဓမြတွေဖွဲ့ပေးထားတဲ့ခုံရုံးကလည်းဘာတရားရုံးမှမဖြစ်လာဘူးဆိုတာကျွန်တော်ပြောချင်တယ်။ပြောရင်ဒီပြောရင်ဒီဘေးအရှိအဟိတွေရောက်သွားမှာဆိုလို့ပေါ့နော်ဒါဆိုလို့ရှိရင်တော်တော်ထင်လာမြင်သာရှိပါလိမ့်မယ်စချင်းကလေးကဖန်ထားတယ်စာရေးဆရာမတွေကျွန်တော်တို့ချက်မြတ်နိုးရတဲ့ခေါင်းဆောင်တွေအများကြီးရှိသေးတယ်ဒါတွေကိုဟိုကြတော့တယောက်မှမပါလာဘူးလေဆိုကလေးကထင်ရှားပါပြီပေါ့နော်သူတို့ဘယ်နှပေါင်းလောက်ဖန်ထားလို့ဟိုဘယ်လောက်ရာခိုင်နှုန်းလို့ပဲမဖြစ်မနေပြန်ပြီးတော့ဟိုအကျွေးများစွာရှိနေတဲ့လူကဗျာနည်းနည်းလေးစက်ကြည့်တဲ့သဘောမျိုးဗျာဒီလောက်ပါပဲဒီထက်မပိုဘူးလို့ကျွန်တော်